ကိုကောလာပတ်တန်ကိုဒီဘက်ချမ်းမှာဓာတ်ရိုက်ဖြည့်ဆွဲတဲ့နီလန်ကိုချက်တင်ပေးမယ်ဒီဘက်ချမ်းမှာဆွဲတဲ့နီလန်ကခေဟောင်းကြီးပေါ့နော်အရင်တော့လူတွေသုံးတဲ့နီလန်မှာအမြန်နီးတွေကိုချက်ကတင်ပေးခြင်းတာဖြစ်တဲ့ကြောင့်မလို့နီးဟောင်းကိုသုံးပြီးတော့သူတို့ကိုတင်ပေးလိုက်တာပါနီးဟောင်းဆိုပေမဲ့ပုံမြန်ပြီးတော့ပိုးလွယ်ပါတယ်ပခုံးဆောင်မြင့်မှာပေတံကိုထိထားပေးပြီးရင်လေမင်းဘေးကနေဒီဘက်ကိုတူးထွက်ပြီးတော့မြင်းကိုဆက်ပြီးဆွဲထားလိုက်မယ်ဒီရှေ့အလယ်မြင်းကနေ1စီယံခွာပြီးတော့လေဘင်းအဟိုက်ကိုတတ်မှတ်ပေးမယ်နောက်ချက်ရဲ့လေဘင်းပေါက်အတိုင်းကိုတိုင်းမယ်ဒီနေရာကနေဒီအထိကိုတိုင်းမယ်ချက်တိုင်းကတော့ 8.5 cm ရှိတယ်နောက်လေဘင်းပေါက်ရဲ့အတိုင်းကိုဒီတူးထွက်ထားတဲ့ဒီနေရာမှာပေတံကိုလာထိမယ်လေဘင်းအဟိုက်အမှတ်ကိုလည်းထိမယ်ဒီနေရာတောက်လျှောက်ကိုမြင်းဆက်ပြီးတော့ဆွဲလိုက်မယ်ရှေ့လေမြင်းကနေတူးခွာပြီးတော့ကျဲသီးထက်စာမြင်းကိုဖြည့်ပြီးတော့ဆွဲမယ်ဒီမြင်းနဲ့ထိတဲ့နေရာရောက်လို့ရှိရင်ရက်လိုက်မယ်နော်ဒီနေရာမှာခြေတို့ကကျဲသီးထက်စာကို2စီယံသုံးတယ်2 cm ရဲ့တဝက်ဖြစ်တဲ့1 cm နေရာကိုသုံးပြီးတော့ကိုယ့်ရဲ့လေဘင်းပေါက်အခိုက်ကိုတတ်မှတ်ထားတဲ့အတွက်ကြောင့်မလို့ဝစ်တဲ့အခါမှာကိုယ်တတ်မှတ်ထားတဲ့လေဘင်းပေါက်အခိုက်အတိုင်းပဲအမှန်တိုင်းအတိအကျရလက်ကိုရပါမယ်ကိုလာရဲ့လေဘင်းပေါက်အခိုက်ကိုတိကျတဲ့နည်းနဲ့သုံးတက်အောင်လို့ချက်ဒီမှာတို့ကိုဝန်းမြပေးလိုက်ပါတယ်ဒီနည်းကအရန်ကိုကောင်းတဲ့နည်းလမ်းနော်ဒီနည်းကနေ3ခွာပြီးတော့အမှတ်မှတ်ထားမယ်မူလလေဘင်းဘေးနေရာကိုပေကလေးရဲ့ဒီအခုံးပုံစံမျိုးနဲ့ထိပြီးတော့ဒီဘက်က3ခွာထားတဲ့အမှတ်နဲ့မြင်းဆက်ပေးလိုက်မယ်ဒီနည်းမှာပေတံကိုဓာတ်မှန်ထိထားပေးလိုက်မယ်ဒီနေရာမှာမြင်းကိုဖြည့်ပြီးတော့ဆွဲမယ်ကော်နံပြားကိုချက်ဒီနေရာမှာ7 cm တတ်မှတ်ပေးလိုက်မယ်ဒီမြင်းကနေနောက်ထပ်7 cm အမှတ်တွေကိုမှတ်ပေးပါမယ်ဒီမြင်းမှာပေတံနဲ့ဓာတ်မှန်ပုံစံမျိုးရလက်ကိုသုံးပြီးတော့ဒီနေရာကိုမြင်းဆက်ပေးမယ်ဒီမှတ်တွေကိုတော့ပေခွေးကိုသုံးပြီးတော့မြင်းဆက်မယ်ဒီနေရာကဓာတ်မှန်ဖြစ်နေရမယ်ဒီနေရာကလည်းဓာတ်မှန်ရလက်ဖြစ်နေရမယ်အပေါ်ကောလာရဲ့အရှည်ကိုတတ်မှတ်ပေးပါမယ်ဒီတူးထွက်ထားတဲ့အမှတ်ကနေဒီမြင်းမှာတိုင်းပြီးတော့တတ်မှတ်ပြီးတော့မှတ်ပါမယ်ခြေဒီနေရာမှာ5 cm ကိုသုံးမယ်ဒီ5 cm နေရာမှာ6 7 8ကိုစိတ်ကြိုက်ကောလာရဲ့ရလက်အရှည်ကိုပြောင်းပြီးတော့သုံးပေးလို့ရရနော်အနည်းဆုံးတော့5 cm ရှိရပါမယ်အခုကျသုံးနေတဲ့ pattern က small size ပါ small size အတွက်ဖြစ်တဲ့ကြောင့်မလို့အနည်းဆုံးအတိုင်းအတာကိုခြေကတတ်မှတ်ပြီးတော့သုံးတာပါ small size တက်ပိုပြီးကြီးတဲ့သူတွေဆိုလို့ရှိရင်တော့6 cm 7 cm 8 cm ကို size အလိုက်ပေါ့နော်ပြောင်းပြီးတော့သုံးပေးပါအခုဒီချက်ရဲ့ပညာဒါနဗီဒီယိုကိုကြည့်နေတဲ့သူတွေထဲမှာဒီချက်ရဲ့ account ကို follow မလုပ်ထားရသေးတဲ့သူတွေဆိုလို့ရှိရင် follow လုပ်ထားပေးဖို့အတွက်ကိုချက်ဘက်ကတောင်းဆိုပါတယ် follower အများကြီးချဲလို့ချင်ပါတယ်ပြီးတော့ချက်ရဲ့ပညာဒါနတွေကိုကြိုက်တယ်ဆိုလို့ရှိရင်လည်း comment မှာစာလေးရေးပြီးတော့မှန်းခဲ့ပြီးပါဒီချက် comment စာတွေကိုဖတ်ပါတယ်စာလေးတွေကိုဖတ်ပြီးတော့ PDF ဖြစ်ရပါတယ်အားဖြစ်ရပါတယ် comment စာတွေအများကြီးရေးခဲ့ပေးဖို့လည်းတောင်းဆိုပါတယ်အပြင်တန်းနဲ့ online တန်းတွေကိုလည်းသင်တန်းအပ်လက်ခံပေးနေပါပြီသင်တန်းစုံစမ်းကြည့်လို့ရှိရင်ဒီချက်ရဲ့ဖုန်းနံပါတ်0942422234ကိုဖုန်းဆက်ပြီးတော့အသေးစိတ်စုံစမ်းမေးမြန်းနိုင်ပါတယ်နော်ဒီချက်လေးကိုယ်တိုင်ဖြည့်ပေးပါတယ်ချက်ရဲ့အကောင့်မှာတနေ့ကိုဗီဒီယိုတစ်ပုဒ်စီတင်ပေးနေပါပြီပညာဝမ်းစာများများလေးဖြည့်ဖို့အတွက်လိုအပ်နေတဲ့သူတွေကချက်ရဲ့အကောင့်ကိုဝင်ကြည့်ပါတနေ့ကိုဗီဒီယိုတစ်ပုဒ်ကတော့ပုံမှန်ပေါ့နော်တင်နိုင်လို့ရှိရင်တော့2ပုဒ်လောက်ထိတင်တာမျိုးတွေလည်းရှိတတ်ပါတယ်